GD82 လေးကိုကျွန်တော် customer မှာတဲ့ဥစားလေးကျွန်တော်ဖောက်စီရင်နဲ့ဒီသူ့ရဲ့အကြောင်းလေးပြောပြမှာပေါ့နော်ဒီနှစ်ချက်ကဟိုထွက်တာတော့တစ်နှစ်ဝန်းကျင်လောက်ရှိပေါ့ဒါပေမဲ့အခုဖြစ်သည့်လူကြိုက်များတယ်ရောင်းလဲရောင်းရတယ်ပေါ့နော်โอเคဖောက်ကြည့်မယ်တော့အရင်တော့ဘူးကဒီ4000ပုံစံလာတာပေါ့နော်အခုဒါဒီနောက်ထွက်တဲ့ဒီ2022မှာထွက်တဲ့ဟိုဟာပေါ့ဘူးကတော့ပုံစံပြောင်းသွားတယ်အဲ quality လေးကလည်းတော့ဆိုးတဲ့ခါကျတော့လေဒီဒီ GD82 လေးဆက်ပြီးထွက်ခနေတော်တော်လေးကြီးကြိုက်များတယ်ဒါတော့သူထုံးစံတိုင်း Type-C charging cable နဲ့ဒါသူရဲ့ manual ပေါ့နော်အဝရရ silicon tip အစုံနှစ်စုံပါမှာပေါ့နော်အပလတ်စတစ်လေးတွေတော့ဒါသူအပွန်ဆင်းမဖြစ်အောင်ထည့်ပေးထားတာအဲ့တော့အဲ့လေးတော့မချွတ်တော့ဘူးဒါကျွန်တော် customer စီကိုပို့မှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်တက်ဒီမှာသူဒီ case ကလုံးဝအမာအမဒီဒီကောင်းရဲ့တုံးကပေါ့နော်ကာလာအနက်ကိုစိုးပြီးတော့ဒီ glossy finish ကိုစိုးနေတာပဲပေါ့နော်ဒီသူ့ရဲ့ဒီ hatchback ကလည်းတော်တော်လေးကိုဟိုမှာတော်တော်လေးကိုမာတယ်လို့ပြောလို့မရဘူးဘယ်လိုပြောမလဲ solid ဖြစ်တယ်ပေါ့နော် solid ဖြစ်တယ် and သူ့နှစ်ချက်ကိုကြည့်မယ်ဆိုရင်ဒီမှာနှစ်ချက်ရဲ့ design ကလုံးဝဒီနားရောက်ထည့်ထားလို့ကျောင်းစင်တီအရင်ရှေ့မထွက်နေဘူးစင်ဆာကလည်းဒီနေရာမှာရှိရယ်စင်ဆာတွက်နေရာလေးရတယ်နှစ်ရတာလွယ်ကူပဲအဆင်ပြေတယ်ပေါ့နော်အဲ့တော့တော်တော်လေးလူကြိုက်များရဲ့အခုထိလည်းဟိုဝယ်နေတော့ဝယ်ပေါ့နော်ဒါစင်တာဒီကက်ဆာမှာကျွန်တော်ဒုတိယတစ်ခေါက်ထွက်ဝင်တာအဲ့တော့ဒီနှစ်ချက်လေးကိုကျွန်တော်ဒီ GNG မှာဟာဝယ်လို့ရပါတယ်အခုဒီမှာလာတလာလုံးတော့ delivery free ပေးထားတယ်အားလုံးကျေးဇူးတင်ပါတယ်